best I can. Mingalaba, Julia, so seven habits, so that Stephen could be a jong. ပြောပြမှာဖြစ်ပါတယ်ယောဂီတော့ရံကုန်မြို့ရဲ့ရှင်လေးနဲ့ငယ်ရှိရှိပါဘူးဆိုတော့မန္တန်ကရံကုန်မြို့တော်ကြီးရဲ့ဒီလေကောင်မှာရှိတဲ့သူလီဖျားမြို့တော်ခမ်းမှာဟာပါနုလပန်းချံကြီးဖြစ်ပါတယ်မဟာပါနုလပန်းချံကိုကျွန်တော်ရောက်တိုင်းမှာဒီလူလိုက်ကြောက်တယ်ကြီးကိုရောက်ရှိပြီးတော့လူလိုက်အဲမတ္တ ဒီသာဖတ်ကြတဲ့ဝီနီဂျိုအွန်းနုကိုဂျိုအောင်ဆိုင်ရဲ့စာများကိုကျွန်တော်ဖတ်ရှုလေ့ရှိပါတယ်အဲ့ဒီမှာတော့မနေ့အစောကြီး6နာရီဆိုရင်လမ်းလျှောက်၄ချိန်ခန်းလုပ်တဲ့လူတွေအများကြီးရှိပါတယ်အဲ့ပတ်ဝန်းကျင်ကလည်းတော်တော်လေးရှုခင်းကောင်းပါတယ်ရှုလေဖျားကိုမြင်ရတယ်မြို့တော်ခမ်းမကြီးကိုမြင်ရတယ်နီနယ်လေးမှာအေယာဝတီဗန်နဲ့ဒီအီမာနွေလဖျားကျောင်းလည်းရှိတယ်ဒါကတော့ရွှေပြည်သားက ဟိုးစေးမားကတ်ကြီးတခုဖြစ်ပါတယ်ဒီမြန်မာနိုင်ငံအနှံအပြားကကုန်ကားကြီးတွေမြောက်များရောက်ရှိလာပြီးတော့ဒီအောက်မြန်မာပြည်ကလည်းငပိငချောက်သေးအလဲပိုင်းမန္တလေးကလည်းဆန်းစီငရုတ်အဲဒီဟိုဟာတွေပဲမျိုးစုံအဲတိတိမျိုးစုံရှမ်းပီယံနေပြီးတော့ခရမ်းကျင်သေးအဲပန်းမုံလာမုံလာတော်စီ အဒီနန်နေမြောင်များစွာဒီအဲဟိုးစေးမားကတ်ကြီးမှာလာပြီးတော့စုကြပါတယ်ဟိုကုန်ကားကြီးတွေအကြီးတွေပါပဲရန်ကုန်မြို့နယ်တိုင်းမှာလည်းမားကတ်ကြီးတွေရှိပါတယ် 7 habits အကြောင်းကိုကျွန်တော်ဆက်ပါမယ်ဒီပုံလေးကိုတွေ့ပါလိမ့်မယ်ဒီပုံလေးကဆိုရင်ရုပ်တရက်ကြည့်လိုက်ရင်တချို့တွေကလည်းကောင်မလေးချော့ချော့လတ်လတ်လေးတယောက်လို့ဘက်ကကြည့်နေတယ်တယောက်ကတချို့ကလည်းမိမဆိုးဆိုးအိုးအိုးကြီးလို့မြင်ကြပါတယ် မေးစွေရတော့ဘယ်လိုမြင်ပါလဲဒါဟာပါရာဒင်းလို့ခေါ်တဲ့အဲလူတွေရဲ့အမြင်အကြောင်းဖြစ်ပါတယ်လူတွေရဲ့အမြင်ကို 7 habit paradigm ဆိုပြီးတော့ Stephen Covey ကပြပါပြခဲ့ဒီမှာဆိုရင်အဲ paradigm ဆိုတာသူတို့ရဲ့ natural law ဆိုတဲ့တဘာဝဥပဒေကြီးရဲ့ပြောင်းလဲမှုဖြစ်ပါတယ်သူတို့ရဲ့တဖြည်းဖြည်းချင်းပြောင်းလဲခြင်းလူ personal ပြောင်းလဲခြင်း အဲ့လိုအများကြီးနဲ့ဆိုင်ပါတယ်အခုလိုပဲလူတယောက်ရဲ့ပါရာဒင်းမှာဆိုရင်အခုအမြင်ကဆိုရင်နည်းနည်းလေးရုပ်ပုံကိုနည်းနည်းပြင်ပြောင်းလိုက်တယ်ဆိုရင်အခုဆိုရင်ရုပ်ဆိုးဆိုးမိမကြီးနဲ့အဲရုပ်ချောချောကောင်မလေးတယောက်ပုံကိုပို့ပြီးတော့ထင်ရှားစွာမြင်နိုင်မှာဖြစ်ပါတယ်ဒီ 7 habits ကဘာကျော်စာအုပ်ကိုမြန်မာလိုဆရာဦးကျော်ဝင်းကဆရာကျော်တက်များအတွက်စာအုပ်ထုတ်ပြန်ခဲ့ပါတယ် အဲ့ဒီမှာအတွင်းအောင်မြင်ခြင်းဆိုတဲ့ပထမ၃ချက်ရှိပါတယ်ပထမအချက်ကတော့ be proactive ဆိုတဲ့အကောင်းမြင်ခြင်းဒုတိယအချက်ကတော့ begin with the end in mind ဆိုတဲ့အဆုံးကိုမြင်ခြင်းနံပါတ်၃အချက်ကတော့ put first thing first ဆိုတဲ့အဖြစ်ပါတယ်အပြင်အောင်မြင်ခြင်းမှာတော့အဲ၃ဘိုင်းကိုနံပါတ်၄ကတော့ win win ဆိုတဲ့ဟာအကောင်းနံပါတ်၅ကတော့ seek first to understand and နံပါတ်၆ကတော့ synergize ဆိုတဲ့အားဖြည့်ခြင်းဖြစ်ပါတယ်နောက်ဆုံးဘိတ်နံပါတ်၇ကတော့ sharpen the saw ဆိုတဲ့ကိုယ့်ရဲ့လွှတ်သွားကိုထက်မြက်အောင်လုပ်ရခြင်းဖြစ်ပါတယ်ဒီ 7 habits training များဟာဆိုရင်တထည်ကြီးဖြစ်ဖို့အာနာရှင်ဖြစ်ဖို့မဟုတ်ပါဘူးအဲပတ်ဝန်းကျင်နဲ့အတူနေထိုင်ပြီးတော့ဩဇာရှိတဲ့သူတယောက်ဖြစ်လာဖို့ inside out ဆိုတဲ့အတွင်းပြောင်းလဲမှုဖြစ်ပေါ်လာစေအတွက်ဦးတည်ထားပါတယ် အားလုံးဒီ 7 habits training များကိုနားထောင်ဖတ်ရှုလေ့ကျင့်ရင်းနဲ့မိမိဘဝကိုကျေနပ်စွာနေထိုင်သွားပါစေလို့ဆုတောင်းလိုက်ပါတယ်